ညင်များတယ်ခလာရဲ့နေရာမရက်သွားမှာဆိုတော့ဟုတ်ဘူးပါဘူးThank you, Kim Dora. Jin Tien Wei Ming La Wa. Amma, Piu Yi La Bia. Ni Ya Lu Wa A Da. Piu Yi Ba. Yi Ma Mu Jia Di Ya Piu. Yi Ba. Hau Jie Su Ba, Jia Ma Ba Di. Mu Yi De, Hau De, Mu Yi De. Si Si Nguyen, Ni Si De, Ni Ma Ko Yi Ba, Ko Yi La. Ma Wa La De, Ko.ว่าไรสิจ้าหน้าเป็นมิงลาบาว่าเนี่ยไม่บลูว่าไม่ติดป้องพาลูกมาเลยเนี่ยพาลูกมาเลยคือว่าพาลูกมาเช็ดเจ้าสุยนุ่ยเนี่ยต้องเนี่ยก็เลยเชื่อเจ้าเปลี่ยนไปแล้วเจ้าเจ้ามาเลยทอมมาทอมมาทอมมาเขาเจ้าบ้าเจ้าเนี่ยเอาลงหมดเจ้าบ้าမောင်ရွှေချတာလေမင်းတက်မင်္ဂလာပါညာဝိရီတဲ့အရန်ချစ်ရတော့တဲ့ဆစ်ဆရာလေးရဲ့ချမ်းသာတဲ့ဘောတက်တဲ့ယေရှုပါစိတ်ကြီးအမားကိုယူဆိုင်ပါတဲ့နေမိတာကြားရနော်โอเคပါနေจีนยูมีเยซันเวลีเนาะเนาะมาจีนยูจีนยูเนาะคนเนี่ยคือเอา405ยูอารมณ์แม่มีงาบาอารมณ์แม่มีงาบาพ่อว่าเนี่ยเนาะจริงๆจ๋อเสียอันตรายสิดิชุบชิ้นตุเด้มองนมัยมัสันนาตะเต้ยันซ่าเลยมะมาตะเต้นี่นี่ม้าบาล่ะมั้นเนี่ยตุมะเนี่ยตะเต้เว้ยอินคอเนเมตะเต้နာမည်ခေါ်ပေးပါလင်းစုဟန်ရိုရဲပုံနေတင်ပြပါအောင်နဲ့အားပေးနေချစ်တဲ့တော့နေအောင်လို့ဒီကရိုဂျင်ကဟိုကမရိုတာဒီကအရန်ရိုဂျင်တာဟိုကတပုတ်ရိုက်ဖို့တင်းကိုခေါ်နေရလုံးဝမရဘူးဘယ်လိုလုပ်ကြမလဲအကမလာနာမည်ခေါ်ပေးပါဟုတ်လားကမလာလို့ခေါ်ပါဦးကမလာမအရန်ချင်းဆရာကောင်းနဲ့ကျေးဇူးတင်ပါတယ်။ကိုပြေကပိုခန့်လာတယ်လို့ပဲတဲ့ခင်ဗျာ။ဟုတ်တယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။ချစ်တယ်နော်။နေအောင်လို့ကျေးဇူးတင်ပါတယ်။ဒီထဲမှာအစီကြခြင်းတဲ့သူကြီးရှိလား။ရှိလို့ရှိရင်အစီကြအကြောင်းလည်းပြောပြရမယ်။အသားရည်ကောလက်ရှင်အကြောင်းလေးလည်းအသားရည်ကောင်းတဲ့ကောလက်ရှင်ကောင်းတဲ့ဟာလေးကိုလည်းပြောပြခြင်းနော်။အဲ့ဒါကြောင့် 1.3 ကိုตุยกุยเราเป็น 3K มาถั่วตัวเนี่ยเนาะ3กุยนี่เราผิดกูเนี่ยเอาสะลงช่อเลยเนาะเยซูบาโอ้มาบีทัศน์พูเข้ากาโบเยตอดเดดีกุ้งอสิจาซีลีตะชู่จ่ารอว่าจี้จี้เนี่ยตัวนี้เราตีมาบ่เนาะดีกุ้งอสิจาซีลีอาจารย์ก็เนเน่ถัดไปแล้วบอกป่ะเลยไม่ตีเตยตัวนี้แหละชื่อมาสู้โหลดิดีหาจ้ะรอตบาวะหวายเนี่ยเป็นลุกท้ายด้วยลงว่าบีถั่วซูอยู่แล้วไม่ใช่อ่ะจ้ะ
လောကစိတ်ချယုံကြည်စွာတောက်လို့ရတယ်။ဒါဘူးသေးဘူးကြီးဆိုပြီးတော့နှစ်ဘူးထုတ်ထားတယ်ပေါ့နော်။အစီကြတယ်။အာညာဘက်ညာဘက်ညီမကတော့ညာဘက်တောက်တာများတယ်။မနေ့ကြလို့ရှိရင်လောကစားရတဲ့ဟာတွေလောကစီတွေအကုန်လုံးမနေ့ကြလို့ရှိရင်ပြန်ပါပါအောင်။ညာညာဘက်တောက်တယ်ပေါ့နော်။ collagen တော့ဖြစ်တယ်။အစီကြစီကိုတော့အပိနေပါရဲ့ရှင်ညောင်လို့ကျေးဇူးတင်ပါတယ်။ဒီအစီအကြစေးနဲ့ပတ်သက်ပြီးသိချင်တာရှိရင်လည်းမေးလို့ရပါတယ်။နောက်ပြီးလို့ရှိရင်ညီမတောက်တဲ့collagen နဲ့အကြောင်းကိုလည်းပြောချင်ပါတယ်။ collagen ကအရန်ကောင်းတယ်အရန်ကောင်းလို့ပြောပြချင်လို့မချောလဲတောက်တယ်ညီမလည်းတောက်တယ်။ခုနေ့ရာမန်လေးစေးကြောင်းရှိမှာတဲ့အဖွဲလိုက်ဟုတ်တယ်ဟုတ်တယ်ပြောစရာ။အရာရှိမှာတွေ့လိုက်တယ်။ပုံမှန်နေအကြောင်းဝိုင်း sorry ပါတတ်တာမြန်တော့လေ။ချီရရေလိုက်ဖက်တဲ့ဆုံးလွယ်လေးဒီတက်မကအောင်လေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ညချပါတော့တဲ့ဟုတ်ကဲ့ပါအရက်ကဘသူပြင်ပြင်အောင်ပြဘသူပုံမြင့်တယ်တဲ့ဟိုကတော့ပုံပုံမြင့်တယ်တလမဟုတ်တယ်တလမပုံမြင့်တယ်အခုကြဟုတ်ကဲ့အခုခေါက်ကြနှလမပုံမြင့်တယ်ငင်းလာနော်အဟမ်းဟိုခေါက်ကကြအတေးနှလမမြင့်တယ်အဲ့ဒါတလမဖြစ်တော့တလမပဲတလမပဲတနလမမှာ6ပြီ7ပြီနလမမှာ5ပြီ7ဟုတ်လားဟုတ်ပြီပူချောလာပြီမရှိစရာခေါင်းလာရင်အပေးမိပါလေကျေးဇူးတင်ပါတယ်ညီမโอเคဒီကောလေကောလေချိုးပြောဆိုပြအခုနည်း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 ပိန်နေတော့လေကောလေအကောလေချင်တော့ဟုတ်ဘူးကအစီကြစီအစီကြစီကဒီကြားရဲမှာတော့တိတ်တော့မတော့ဖြစ်တော့ဘောနော်ဘာလို့ဆိုအရန်စားတာများတဲ့အချိန်ကြရင်တော့ဒီကုံမောတော့ကုံမောတော့တတိယကုံမောတော့ကုံမောတော့တတိယကွာအလုံးကအခုဆိုရင်မန္တလေးကပြန်လာပြီးစားတာစားတာတော့ကြောက်စရာအကိုလေးညာမှာကုံမောစားပြီးတော့ချက်ချင်းတကယ်ကောင်းနေတော့မနီးကကိုမောနဲ့တောက်ပြီးတော့မနီးကတောက်တာမနီးကတောက်တာဟုတ်လားကျေးဇူးတင်ပါတယ်ဟုတ်တယ်တကယ်ကောင်းလို့အခုပြောပြရမလို့ရှိကောင်းနော်တဲ့ဘုမနောက်တော့အဲ့နဲ့မိတ်ဆက်ပြီးအကိုကဘာလို့ဖွင့်ပြောတာလဲအမကဘာလို့ပြန်ဘာလို့ပြန်အဖြေပေးခဲ့လဲတဲ့ပြောနော်မမီလားမမီလာရေးပြရတယ်ဘာလို့ဖွင့်ပြောရလဲဆိုချစ်လို့ပါချစ်လို့ပေါ့ဟိုဘလူးဖွင့်ပြောရလဲဆိုပြီးတော့သိကျင်တာကဘလူးဖွင့်ပြောဘာလူးဖွင့်ပြောရလဲမဟုတ်မှားသွားတယ်စလုံးမှားမှားသွားဖြစ်မယ်နော်ဘာဘာလူးတပူးပဲလောက်လဲဆိုတော့အခိုင်ဆိုတဲ့ဟိုအမမရေဟိုဘူးဘူးကြီးဘူးကြီးရကို၄000ကျွဲဘူးသေးဘူးသေးရတောင်းကိုတော့မဒီတယောက်ကြည့်လိုက်အစီကြစီဟိုလာဆေးတောက်တာတဲ့ဗန်းခဏစီတော့တာတဲ့ငါးဘူးလောက်ရှိပြီတဲ့ဝင်းကြောက်ဖြစ်နေတယ်ဗာမားနေလားအော်အဲ့ဆိုလို့ရှိရင်ညီမဟိုဟာလေးဟိုညီမကိုရံကလည်းအစားလေးလဲရှော့ရမယ်ဒီလားကိုကကိုကိုရံကအစားမရှော့လို့ရှိရင်တော့ဘယ်ဟိုဘယ်စီဘယ်ပြပြပေါ့တော့တနေ့တော့ဟိုကြာမယ်ပေါ့နော်ကိုကိုရံကလည်းအစားကလည်းရှော့ရမယ်ပြီးတော့လေ့ကျင့်ခန်းလေးလဲလုပ်ရမယ်ပြီးတော့ဒီဟာကျတော့အစီပိုတွေကိုဖယ်ရှားပဲမနှက်ဆိုလို့ရှိရင်အစီပိုတွေကြွားလေးတော့အဲ့ဒါဆိုတဖြည်းဖြည်းနဲ့ဒီဆေးလေးကိုတောင်းရင်တဖြည်းဖြည်းချင်းစီတော့ဟိုဟာကြာသွားမှာပဲအစီကြီးအောင်ညီမကတော့အစားလေးဟိုရှော့လားမလျှော့လားမသိအစားလေးတော့ဟိုကိုကိုရမ်းကလည်းအစားတော့ရှော့ရမယ်အစီဒီစားတာရှောင်ရမယ်အဲ့လိုမျိုးရှိနေနော်ရှောင်းလို့ရှိနေရင်းမှုပြန်မခုလိုကြည့်ပြရတော့ကျေးဇူးများတင်ပါတယ်မချော်ဝရှိနေအေးသူမကြည့်လို့မရအောင်လေကဲမိုင်းလည်းဝင်ဖြည့်ပေးလိုက်ပါအောင်ဟုတ်တယ်ဘာလို့နေတာစလုံးမမလို့ခုနအကောင်မနေကြောပါ့ဟောပါပြင်းနာပြည်လာတယ်နမနေလိုက်တာကိုလာချင်းအကြောင်းပြောပြအောင်ပါကြီးအေးကိုလာချင်းအကြောင်းပြောပါအဲ့ဒါကိုလည်းအဓိကထားပြီးတော့ပြောပြချင်တော့ဗောနော်ဟိုညီမတောက်ပြရဒီမှာဒါလေးကချစ်စရာလေးဘူးလေးကခရမ်းရောက်လေးဒါလေးကဘူးသေးဒါလေးကဘူးကြီးဆိုပြီးတော့ဒီမှာနှစ်ဘူးထုတ်တာနော်
ဒီကောလဂျင်ကကောလဂျင်ဆိုတဲ့အတိုင်းပဲညီမတို့မိန်းကလေးတွေကအသားရေကောင်းမှုအတွက်တောက်ကြရတယ်ပြီးတော့ကောလဂျင်ဓာတ်တွေကအသက်20ဆိုတာနဲ့ကွာအဲ့လိုမျိုးတောက်တင်တယ်အဲ25တော့မဟုတ်20လောက်ဆိုရင်တော့တောက်တင်တယ်ညီမတို့ကတော့နောက်ပိုင်းမှာအခုလည်းနည်းနည်းအသက်ရလာပြီဆိုတော့နောက်ပိုင်းမှာတည်တာပေါ့နော်တကယ်လို့ဒီမှာ20အသက်20ရှိရညီမလေးရေဆိုလို့ရှိရင်ကောလဂျင်စပြီးတော့တောက်တင်တယ်ဘာလို့လဲဆိုတော့အသားအရေတွေအသားရေကြီးကောင်းပြီဖုန်းနဲ့ဝင်တော့အသားရည်ကြီးအောင်ညီမတို့ main clay ဆိုရင်လက်သေးညီမဆိုလို့ရှိရင်လက်သေးကအနည်းငယ်ခရရထားလက်သေးကပျော့တယ်အရင်တော့ဆိုလက်သေးပျော့တယ်အသက်မာရီတက်တယ်အဲ့တော့ဒီ collagen တောက်တဲ့အချိန်မှာအသက်မာရီဟိုတက်တာရည်လည်းသက်တာွားတယ်လက်သေးလေးလည်းမာလာတယ်လောကကောင်းွားတယ်ပေါ့နော်ပြီးတော့စပင်ကျွတ်တာရည်ပါလေသက်တာအဲ့တော့ဒီ collagen ကိုတောက်တင်တယ်ပြီးတော့ joint နေဆိုလို့ရှိရင်လည်းလူတယောက်မှာ joint တွေပါတယ်လာချောင်းလို့ရှိရင်တူတူပြင်လာလို့တည်ရတာအသက်ရွယ်ရလာအသက်ရွယ်ရလာတဲ့ခါကျတော့ဒီလို collagen ဆိုတာကတော့ဒီကြောင်မှာအသက်20ရာနေကိုစတော့တယ်ညီမဆို20 မို့25လောက်မတည်ရအသက်20ကျော်လောက်တော့တဖြည်းဖြည်းဆိုရှင် collagen ကရော့လာပြီလေဒီကြောင်မှာအသက်ရွယ်ရလာတဲ့ဒီဥစ္စာစိုက်ကလည်းမရှိဘူးစိတ်ချယုံကြည်သွားတောက်သုံးလို့ရတယ်လူမျိုးမျိုးဘာသာမျိုးလည်းတောက်သုံးလို့ရတယ်အဲဒါဟာလာလို့ထားတဲ့အတွက်လည်းအလုံးစင်ပြေပါတော့နော်ဟုတ်တယ်ဘာသာမျိုးတော့သုံးလို့ဘာသာမျိုးတော့သုံးလို့ရတယ်ပြီးတော့အသားရည်ကိုပြောကြတယ်ဟောက်ကျူးသူအများကြီးတင်ပါတယ်အသားရည်ရတော့ဒီမှာ collagen တောက်တယ်လေးရှောက်ပို့ပေးလာပြားလေးရှောက်ပို့ပေးရပါဘောကုသလေးရှိရပါဘောမလေးရှားရောစင်ကာပူရောကမ်ဘောဒီးယားရောအဲထိုင်းရော USA ရောဂျပန်ထိုင်းရောဂျပန်နိုင်ငံနိုင်ငံမောင်ကအများကြီးပဲနိုင်ငံအများကြီးပဲကိုယ်စားလှယ်ရှိရဆိုမှားလို့ရရနော်မာတကယ်လို့မှားမယ်ဆိုလို့ရှိရင်ညီမအခုပင်ထောက်လိုက်တယ်အဲ့မှာကွန်မွန် page မှာသွားမှားလို့ရရတယ်ဒါလေးကတော့ဘူးသေးစမ်းတောက်ရှင်တဲ့သူတွေဆိုလို့ရှိရင်တော့ဒီ collagen ဟုတ်တယ်ကွန်မွန် type ဒီဟာလေးကိုညီမပြောရအောင်နော်ဒီဟာကတော့ကွန်မွန် type type နဲ့ type type ဆိုပြီးတော့အဲ့လိုမျိုးသူကအဓိကလုတ်ထားတဲ့အတွက်ဒီဟာကတော့20 အစ20ဟိုတို့ပြတော့လောက်ထားရတာဟုတ်မဟုတ်အေးဟုတ်ဟုတ်မဟုတ်ဖြစ်ဘူးဒါတော့ဘောကျော်စင်ညာညာလေမော်လီကျူးညာမော်လီကျူးတွေပို့ပြီးတော့တီးတဲ့အတွက်ကြောင့်မို့လို့ဟိုဟာခန္ဓာကိုယ်ရဲ့မှာကွာခန္ဓာကိုယ်အဖက်ပို့ပြီးတော့ဖြစ်တယ်ဖြစ်တဲ့ကြောင့်မို့အဖက်ပို့ပြီးဖြစ်တဲ့ကြောင့်အသားကြီးလာရတိတိတတကြီးလာတယ်အဲ့တော့ဒီဟာကတော့ဘယ်လောက်ပါလဲဆိုတော့5000 mg ပါတယ်ဘာဖြစ်လို့ဆိုတော့တထုပ်မှာ1000 mg ဆိုတော့ငါးထုပ်ဆို5000 mg ပေါ့နော်ဒီအထုပ်အသေးအထုပ်ဘူးသေးငါးထုပ်နဲ့လည်းတော်တော်တိတာရဘူးသေးတောက်ချင်တဲ့သူတွေကဒါလေးကဈေးက1900ဘူးကြီးဆိုလို့ရှိဘူးကြီးဆိုလို့ရှိ4500ဘူးကြီးရကြတော့14ထုပ်ပါတယ်14ထုပ်ပါတယ်အသေးလေးပဲတောက်ရင်တော့မဟုတ်အသေး5ထုပ်လေးပဲထုတ်ထားဆိုရင်တော့သဘောပေါက်လိုက်တော့5ထုပ်လေးနဲ့တိတာနော်တောက်ရင်နဲ့အမှန်မူရလူမျိုးတဲ့အစင်းနဲ့ရမှာလားဩရမ်းမော့စင်နဲ့ရမှာပေါ့မျိုးသားကပါတိုက်မျိုးသားလည်းစင်မယ်ကိုလည်းစင်မယ်ဝင်လေးကပေါင်း200ကျော်ချက်ပါပေါင်း200ကျော်ကြတာပေါ့အမမလည်းလေးချင်းငန်းလေးရောလုတ်ပြီးလေးချင်းငန်းလေးလုတ်ဟိုကခုနပြောလို့ညီမပြောလို့အစားလေးလည်းလျှော့အစားလေးလည်းလျှော့ပြီးဒီဆေးလေးလည်းတောက်အောင်ဆိုရင်ကြမယ်ပေါင်း200ကျော်ဆိုပေါင်း200ကျော်တော့များများနော်ဒါလေးချင်းငန်းလေးတွဲတော့ဒါဒီဆေးလေးကိုလည်းပုံမှန်လေးနဲ့တောက်ပုံမှန်လေးနဲ့တောက်မယ်ဆိုလို့ရှိရင်အမဟိုတဖြည်းဖြည်းအစီအရာကြတာမယ်ဟိုဘုံတိုင်းတော့အဲ့လိုအ200ဆိုတော့ဒီနေ့တော့မြင်ရတော့လေဘုံတိုင်းတော့အဲ့လိုမျိုးတော့မဖြစ်ဘူးပေါ့နော်အဲ့တော့ဟိုကိုကိုရန်ကလည်းလေးချင်းငန်းလေးနဲ့လုံးရမယ်အစားလေးလည်းရှော့မယ်ဒီဆေးလေးဒီဘုံမအစီအရာဆေးလေးကိုလည်းပုံမှန်လေးတောက်သွားမယ်ဆိုလို့ရှိရင်ဘုံကကြပါမယ်ဆလင်းနောက်ထောက်ပို့ပေးတာတဲ့ပို့ပေးပါမယ်ခင်ဗျဘယ်မျိုးမစုံပို့မယ်ချစ်ချင်းစားကကြောက်မနွေတောက်ရင်ရောလေတိတာလာမှာဘူးသေးလေးတောက်တိတာတိတာဩတိတာဩဘူးသေးအမဆိုဒီဘူးသေးလေးကိုအရင်တောက်ညာဘူးသေး၅တော့မှာနေတော်တော်တိတာအဲ့ဆိုစဉ်းစားပြတယ်သူပါတာ1000 mg လေပါတော့ဒီမှာတဘူးကဘူးသေးက1900ဘူးကြီးက4500ဘူးသေးက5တော့ပါတယ်ဘူးကြီးက14တော့ပါတယ်ဟုတ်ပြီဘူးကြီးကတော့ပိုတန်တာပေါ့ပြီးတော့လုံးဝ low 0% sugar အဲ့တော့စီးတို့သမားတွေလည်းတောက်လို့ရရဲ့အကုန်တောက်လို့ရရဲ့ collagen တောက်နေနဲ့ကောင်းတော့ကောင်းမလေးရလားကောင်းမလေးရတာပေါ့အများကြီးရတယ်ဒီ collagen ပဲတောက်
ဒီကောလေဂျင်မဲ့တောင်းရင်ကောင်းကလေးအများရကွန်မွန်တော့ကွန်မွန်မှတ်တာနော်မားဝယ်လို့မရကွန်မွန်ကွန်မွန်တောင်းမှကောင်းကလေးရမယ်哦哦這組名義聽嘛了沒背背了你媽的嗯誒不阿西加吧好的的的高了你媽加了阿西塞裡撒了咧阿曼的給說看到過咧都阿西達拉裡所以的情嘛年年的姑姑滴滴他咪誒所以不高咧誒情的啊撒裡撒到不高了我年年的挖的背盤用要抓咪所以呢阿情不要嘛不不那嘛你那的那誒掉了不為姑嘛年年撇抓咪所以姑阿嫌的好的哦是啊看到我抓了也挖了也算了我就能够做了。那你别拉比算了哎给他杀到了不高了。嗯。我的挖没我找不到。不要你看我没要到我。我看到我挖的时候是我没要到。我本钱那些钱本都压的哎听他钱的听他的压哎呀我都不信比。好的。你妈家的我挖的嘛把我打没没死死。ซ่าได้ดูสรว่าโกอสีใสติยังมาနေပြီဆိုလို့ရှင်ဒီကွန်မွန်အစီကြာသေးကိုတောက်လိုက်တော့ဟိုနေ့ကဆိုမန်လီကပြန်လာအသေးစားတာအသေးစားဆိုညဘက်တောက်ချလိုက်တော့မနက်ချောင်းလုံးဝအစီပါပါအချင်းချင်းပိုက်ချက်သွားဟောကောလာဂျင်ဘာအတွက်ကောင်းတာလဲရှင်ကောလာဂျင်ဘာအတွက်ကောင်းတာလဲဆိုတော့ကောလာဂျင်ဒီကအသားရည်လေးကောင်းတာပဲအသားရည်လေးကြည်လင်လာမယ်ပြီးတော့ဒီမှာစပင်စပင်ကျွတ်တာတွေတတ်တာမယ်ဟုတ်လက်တဲ့လက်တဲ့လက်သေးတွေပါလေလက်သေးပြော့တာဟုတ်ပါဘူးလေအဲ့ဒါလေးတတ်တာမယ်အသားမလေးလက်သေးကျိုးလွယ်တာပေါ့နော်ချင်မလေးအဲ့လိုမျိုးလေနောက်ရိုးစစ်တွေပေါ့နော်အသက်ရွယ်ကြီးလာတဲ့ခါကျတော့ရှင်ယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်ဖြစ်ရိုးစစ်တွေဟိုကျွတ်လာတယ်အဲ့လိုမျိုးပေါ့ကျွတ်လာရိုးကျွတ်လဲဆိုကျိုးလွယ်တာပေါ့နော်အသက်ရွယ်ကြီးလာဆိုရှင်တခုထိခိုက်ပြီဆိုရှင်အဲချော်လဲတာပဲပြည့်ကလုံးလဲတာပဲပြည့်ဆိုအချိန်ရကြီးလာလို့ရှိရင်အယိုးကကျိုးလွယ်အဲအဲ့တော့ဘူးလေဟာအသက်20ချော်လဲတာဒီလိုဆိုကျိုးပြီးတောက်ထားမယ်ဆိုရင်တော့အများကြီးစင်ပြေတယ်ပိုလည်းကောင်းတယ်ဟုတ်တယ်ဟာဟိုတီကဘူးသေးပို့တော့တဲ့ဘူးသေးပို့ပို့ပေးပါအော်ပို့ပေးပါပေါ့ပို့ပေးပါဆိုတော့ဘေးကိုပို့ပေးပါပင်ထောက်ထားတဲ့ page လေးမှာလိပ်စာဖုန်းနံပါတ်လေးရဲ့နာမည်လေးရဲ့ပြောပြပါပို့ပေးမယ်ချော်ကိုတောက်ချော်အန်နီရမရှိရင်တောက်ကြည့်ချင်လို့ပါအခုဖုန်းဆက်ပြီးတော့မှလို့လဲရတယ်0951 0ပါလား0150438အဲ့ဖုန်းဆက်ပြီးတော့လဲမှလို့ရပါတယ်ဒါလီတာလေးကိုဖြည့်ပေးလိုက်ပေါ့အန်နီရမရှိရင်တောက်ကြည့်ချင်လို့ပါငါလေးအန်နီရမရှိပါဘူးမအန်နီရမရှိရစေကိုကိုတိုင်းတောက်ကြည့်ပြီးမှဟိုဟာပရိသတ်တွေကို review ပေးရပါဘောနော်ဟုတ်စေးတွေကိုမတောက်ပဲနဲ့လည်းအဲ့လို review တွေမပေးဘူးတကယ်လည်းကောင်းလို့ review ပြောပြရပါတော့เนาะဟောကြည့်ရမချောတော့ကြည့်ရတယ်လို့ပဲဟုတ်တယ်စီတို့သမားတောက်လို့ရတာလေရပါလေရတယ်စီတို့သမားတောက်လို့ရတယ် side effect လုံးဝမရှိဘူးသမားတောက်လို့ရတာတောက်လို့ရပါတယ်တောက်လို့ရပါတယ်ဘိုက်စီရောကြတာလေဘာမှမဟုတ်ဘူးလေဟုတ်ဘိုက်စီကြတာပေါ့ကြလို့ညီမဆိုဘိုက်ဘိုက်အစီညီမကြတော့ဟိုအပေါ်ပိုင်းကတော့ပိန်တယ်ဗလားဒါမှမဟုတ်ဘိုက်ခေါက်ကတစ်ခါလေးထွက်လာအောင်အဲကြလို့ရှိရင်ဒီရာလေးတောက်လိုက်တယ်ဘိုက်အစီကြရသွားမလန်းကြချက်သွားစားလဲစားတယ်ဝေးလည်းမတက်ချင်လို့ဆိုရင်တော့ဒါလေးနဲ့ပုံပိုင်းထိန်းထားတော့ပူကောင်းတော့ဘူးနော်ဂျစ်အတာခဏအသားတော်နဲ့ခဏကိုချက်ချင်ချက်ချင်နေတူမထောက်ဘူးပေါ့စီးပူရအရှုံးကကြမင်းသားလေးတွေရာနေဒီထဲမှာဆက်ထားရင်ညာအသားရည်ပျက်စီးပါပေါ့ဟုတ်တယ်ပျက်စီးရဲ့ပျက်စီးရောဒီဟာဒီကောလာဂျင်လေးတောက်ထားတော့အသားရည်ကိုမထိခိုက်ဘူးဒီလောက်တန်းလေးကိုကာဝယ်ပေးတယ်အသားရည်ကတော့ဟိုအကုန်လုံးပေါ့နော်မင်းသားမင်းသမီးရဲ့မှာမဟုတ်ပါဘူးဟိုတော့ကာဝယ်တင်ပါတယ်ဟုတ်တယ်အလုံးသွားနေတဲ့နေဆန်ခရနေပါရေပေါ့နော်အဲ့လိုမျိုးလိမ့်တင်နေဒါအသက်ရွယ်ရတာရှုပ်လို့ဆိုရင်နေပုံထဲမှာလောက်ရတာများတဲ့သူတွေဆိုရင်ပုံပြီးတော့ခင်းဆိုင်တင်တာပေါ့နော်ကျွန်တော်ကပူကောင်းပြရအသားရည်လည်းလာရတော့ဘယ်လိုချင်းသိနေဘလူထိန်ထိန်လေးဆိုတော့သွားရလားဘလူထိန်ထိန်လေးစကင်ခဲရတော့မလဲအဲ့အဲ့ကြောင်ယောက်ျားလေးကြာစကင်ခဲရပါရင်လိမ့်ဖို့ကြာတော့လေအဲသူတို့ကြောင့်မလိမ့်တင်ကြအောင်ယောက်ျားလေးကတော်တော်ပြင်းတာများတယ်ပြင်းတာများတော့ဒီမှာမဟုတ်ဘူးပေါ့ဟိုဟိုယောက်ျားလေးကြာတော့ဟောယောက်ျားလေးချင်းချင်းတည်ဟိုကြာတော့အဲ့လိုလှပယူအရင်မကြိုက်ဒီလိုကိုယ်တွေရုပ်ရှင်ရိုင်းလို့သာလိုအပ်တဲ့ခိုင်မှာသာမိတ်ကက်တွေပါရင်ကလိမ့်ရတာပေါ့နော်ဒီလိုမျိုးကိုမျက်နှာလိမ့်ရတာမကြိုက်ဘူးယောက်ျားလေးတော်တော်များများအခုပေါ့ဒီတိုင်းပုံမှန်ဆိုရရှင်မျက်နှာပြောင်နဲ့ဒါကြောင့်ရှင်ယောက်ျားလေးလိမ့်နေခွင့်လေးပါအဲ့လောက်ပဲလိမ့်မအောင်ဘယ်တော့ဒီလောက်ပါပဲ
အဲ့တော့အဲ့လိုမျိုး skin care တွေပိုင်းမလုပ်ဖြစ်လို့ဆိုရင်ဒီလိုမျိုးအပြောချင်တာပါ skin care ရဲ့အဲ့လိုမျိုးလောက်တာပြင်းတဲ့ယောက်ျားလေးတွေပိုင်းဆိုလို့ရှိရင်ဒီလို collagen လေးနဲ့အဲ့လိုမျိုးတောက်ပြီးတော့ထိန်းထားတဲ့အခါကျတော့ကိုယ်အသားရေးအတွက်ကိုယ်အဆင်ပြေ။ဒါကြတော့ဒီမှာအေးအေးတောက်တလို့လေးပဲဆိုတော့သူ့အရသာပါ။ဟိုအသီးနဲ့လောက်တာစပြည့်သီးအနံ့စပြည့်သီးအရသာလေးဆိုတော့ယောက်ျားလေးတွေလည်းကြိုက်တယ်မိန်းကလေးတွေလည်းကြိုက်တယ်ဆိုတော့အဆင်ပြေ။ဟုတ်။ collagen တလေးမှဆလိုပါတော့ white tea အော်ရပါတယ်ဒီမှာအမားဟိုကကိုမဒီမှာပင်ထောက်ထားတဲ့ဟာမှလေကိုမွန်ပေ့ချ်လေးမှာတောင်းပါလို့ရတယ်เนาะဒီမှာเนาะနောက်ဒီဟာကျတော့အသားရည်တစ်မျိုးတည်းမဟုတ်ပဲねအကုန်လုံးကောင်းနေအတွက်ပို့ပြီးတော့တောက်တယ်လေကျွန်တော်တို့အချိန်ပေးတယ်ဟိုအသားရည်လေးလှအောင်ယောက်ျားလေးပဲပြင်မင်းလေးပဲပြင်နောက်သပင်ကျွတ်တဲ့သူတွေအတွက်လည်းအရင်ကောင်းတယ်ဟိုသပင်နည်းနည်းအသက်ရရလာပြီးရှုပ်လို့ဆိုရင်ယောက်ျားလေးဆိုရင်ထိတ်ကြောင်အောင်ရတယ်ပေါ့เนาะအဲ့ဒီအတွက်ကြိုပြီးတောက်ထားပို့ကောင်းတယ်အဲ့တောက်တဲ့အတွက်ကျွတ်သွားတဲ့သမင်ဒီပါပြန်ပြီးတော့အဲ့ညမှာစားလို့ပြီးတော့ပြန်လဲပေါက်တော့မှာပေါ့နော်ကြာတော့ရှင်။ယောက်ျားလေးရဂျေ၃နာများရယ်စပရေး၃နာပုံများတော့။နောက်တဘာဝအတိုင်းလျောက်ဆိုရင်လည်းယောက်ျားလေးတွေတက်ရုံနဲ့နေရလာအဲ့လိုထိပြောင်ကြတာအများကြီးပေါ့နော်။ဟဲ့ဆိုရင်အေးတာပေါ့မယ်ညီမလေးဟုတ်ကျေးဇူးတင်ပါတယ်ဖုန်းကိုတဲ့ဆက်ရမလဲတဲ့အော်နာကခဏဖုန်းဆက်ကျင်တယ်ဆိုဖုန်းနံပါတ်ပြောရမယ်နော်01504138အဲ့ဖုန်းဆက်ပြီးမှလို့ရပါတယ်015044188 common official မြန်မာ page တွေမှာလည်းမှာလို့ရတယ် Facebook မှာမှာမယ်ဆိုရင်ဟိုစိတ်ကောင်းရင်ကိုကောင်းပြီဘလို့ချော့လဲချော့နင်းပြောပြပါတယ်ခိုင်းလိုက်တော့အောင်ကြောင်မရှိကြောက်ကြတ်ချော့ပြီးဖိုက်ကငါးချက်တူတယ်အာပြောစရာချော့ချင်းကြီးကတူဖလောက်လဲတူဖလောက်လဲဆိုတော့ဟိုကဒီဒီအောင်မီးရတယ်နော်collagen collagen လေးရ5ရက်စာဘူးသေး5ရက်စာကို19500ဘူးကြီးရ14ရက်စာ14ရက်စာကို4500တမီးကတော့ဘူးကြီးကဟိုတန်တယ်လို့ထင်နေပေါ့နော်ပြီးတော့ဘူးကြီး5ဘူးအခုဒီ live လို့ကြည့်ပြီးဘူးကြီး5ဘူးဝယ်မယ်ဆိုလို့ရှိရင် promotion အော်ရပါလက်ကားနဲ့ပြီးမယ် special ring နဲ့ပြီးမယ်ငါတို့တဘူးတော့ကြည့်ရင်လည်းသပင်ကျွတ်တာတတ်တာနိုင်တာတဲ့ငါတို့အော်တတ်တာပေါ့တတ်တာပေါ့ဒီဘူးသေးငါတို့ထုတ်ထားရဲဆိုတဲ့ဒီဘူးသေးနဲ့တွေတော်တော်တိတာလို့ညီမဆိုလို့ရင်ဒီဘူးအသေးတဘူးကုန်သွားရင်တော်တော်တိတာပေါ့အသားကြီးကိုယ့်ကိုကြည့်လိုက်တာနဲ့ဒီမှာမျက်နှာလေးဆိုခလူးနေအသားကြီး6တဲ့သူတွေရှိရင်လေအသားကြီး6တဲ့သူဆိုရင်စင်ပြေအသားကြီးတွေဆုပ်ပြေးလာမယ်ကနလူသမင်းကျွတ်တာတတ်တာဆိုချင်အဲ့လည်းတောက်အဆင်ပြေတယ်အရင်တော့အဲ့ငါဒီဘူးသေးလေးကိုရင်တောက်ကြည့်လိုက်ဟုတ်တယ်စမ်းတော့ကျင်တော့ဘူးသေးလေးကိုပဲအရင်ဝယ်တောက်လိုက်ပေါ့နော်ဆင်းရဲချက်ကအေးရမိမလည်းအေးချောင်းရင်ဖြစ်နေပြီလေဝယ်တိုင်းတော့အဆင်ပြေနိုင်ပါပြေတာပေါ့ပြေတာဟုတ်အဲ့အဲ့တော့ပဲအဓိက collagen ဓာတ်ကလိုပါလေအေးချောင်းဒီမျက်လုံးနောက်ကဆိုလည်းညီမမျက်လုံးနောက်မှာအရစ်တွေရှိတယ်အဲ့ဒါဆိုလို့ရှိရင်အေးချောင်းတွေတတ်တာတယ်ပြီးတော့မျက်နှာမှာလည်းအမဲဆက်ပြီးရှိရဆိုလို့ရှိရင်အဲ့ဒီ collagen ကိုတောက်လိုက်လို့ရှိရင်အဲ့ main set တွေကတော့ပါသွားတော့တချို့ကြတော့ဘယ်လိုတင်းတိတ်ပေါ့နော်တင်းတိတ်လိုမျိုးလေးရှိတယ်အဲ့ main main တွေကြတာလေးတွေအဲ့လိုမျိုးလေးရှိရမှကျန်တောက်တတ်တာပေါ့နော်တတ်တာဆိုတော့ဒါကိုပုံမှန်ဆွဲတောက်တယ်ဆိုရင်ဒီလိုမျိုးတင်းတိတ်တွေပါဟိုတက်ရွေရလာလို့ထွက်မဲ့သူဆိုရင်အဲ့လိုမျိုးမထွက်တော့ဘူးအသားကြီးကချီချီလင်းလင်းနဲ့တော့အရေးကြောင်းလည်းမရှိဘူးဟိုတတ်တာကြီးမှငုနေမှာပေါ့နော်အဲ့လိုမျိုးရှင်ဝင်ကတော့တောက်မှကြာသေးတယ် collagen ဆိုတောင်းတော့တတ်တာလေ။အော်ဟုတ်ကဲ့။အာကျေးဇူးတင်ပါတယ်။ပြောပြီးတော့အခုနကဟိုဇမင်ကျွတ်တာတတ်တာလားဆိုတော့ဟိုလည်းပြရဖို့တခါလေ။ဝိညာဉ်ရာချာကိုပေါင်းပြင်းနေတဲ့ဘွေးဟိုကအနိကက်ကိုတွေ့ဘူးလေ။ပုံနဲ့တွေ့ရပြီ။အဲ့ဒီကအသားရဲ့နုဖတ်နေရတယ်တဲ့။โอเคပါအာကျေးဇူးတင်ပါတယ်။ခုကမှတော့ကြည်ကလိုးနေ။ညနာကလိုးနေ။ကောင်းမောကောင်းမောကလည်းဆရာကြတော့အမားကလည်းကိုကောင်းပြည့်ကိုထိမင်းပြီးနေရတယ်အဲ့ဒါဆိုတော့ကိုကဝါလာဖြစ်တယ်ဟုတ်တယ်ဟုတ်တယ်အော်ခုနကဟိုတယောက်ကမန္တလေးတဲ့ဘယ်မှာရနိုင်တယ်လဲမန္တလေးမှာဆိုမန္တလေးမှာဆိုလို့ရှိရင်အော်စေးဆိုင်တိုင်းမှာအကုန်ရရယ်ပြီးတော့အရွှေအိုးတို့စီးတီမတ်တို့ပေါ့လွယ်ပါတယ်ကိုမောကတော့စေးဆိုင်တိုင်းတော်တော်များများမှာရတယ်တကယ်လို့ကိုနေတဲ့မြို့မှာဒီလိုမျိုးပေါ့နော်ဝယ်ဖို့ခက်ခဲတယ်ဆိုလို့ရှိရင်လည်းဒီကိုမောဒီတော့မပြေးပါဘူးမှာလို့ရခင်ဗျအင်းအရောင်းပို့ပေးပါလေ။ဟုတ်ကဲ့ကျောင်းကလေးထားတဲ့ကောလိပ်ချင်းတော့လေးနဲ့ဝါလာမှာပါတဲ့။မဟုတ်ဘူးကောလိပ်ချင်းကမဟုတ်ဘူး။ဒီကောလိပ်ချင်းကမဟုတ်ဘူး။ဒီကောလိပ်ချင်းကတဘာဝပစ္စည်းနဲ့ထုတ်ထားတာပြီးတော့side effect လည်းလုံးဝမရှိဘူး။ side effect လည်းလုံးဝမရှိတဲ့အတွက်ဆိတ်ချယုံကြည်စွာတောက်လို့ရတယ်။အဲ့လိုမျိုးကောလိပ်ချင်းတောက်လို့ဝါလာဆိုတော့မျိုးရှိဘူးနော်။ထာလာနဲ့လုံထားတဲ့အတွက်ကြောင့်မလို့လူမျိုးမင်းရေးတောက်လို့ရတယ်။
ဘယ်လိုအချိန်မှာရိုးမိတ်ရိပါတာမျိုးတောင်းတလို့ရတယ်။ကိုယ့်လက်ချင်းကဘယ်လိုအချိန်မှာတောင်းရမလဲဆိုတော့မနက်နိုးပြီဆိုတာနဲ့အစာမစားခင်မှာတောက်လိုက်ပေါ့နော်။ကိုယ့်လက်ချင်းကတော့မနက်ပိုင်းတနားလောက်ထိုင်ဖို့ကောင်းပါနော်။အဲ့ဘယ်တနားလောက်မအိတ်ခင်တနားနှစ်နာရီလောက်လုံမှာအဲ့တော့တချို့ကလည်းအဲ့ပေါ့မနက်ပိုင်းမိသွားရင်ညာညာတောက်ပေါ့။မနက်ပိုင်းလေးကတော့ပို့ပြီးတော့ကောင်းတာပေါ့ကိုယ့်လက်ချင်းကတော့ဘောညာပိုင်းကောင်းမှထင်တာ။အဲယောက်ျားလေးညာညာသမား။ဟိုလိုတောက်လိုက်ရင်ညာကြောက်ရှင်လေးနန်းနာဒီဆဲတစ်တွေထွက်တဲ့ခါကျတော့ကောင်းလို့ချင်တန်းနေပူမိုက်မှာ။မနက်ကြောက်နေတာ။ဟာ။ဆိုရင်ဆန်းအစီအစိမ်းရောင်လေးအစီကြစီတာ။ဟုတ်ပါလိမ့်မယ်။ဟုတ်အစိမ်းရောင်ကစီကြစီပါ။မဒါဘူးကြီးပေါ့နော်။ဒါဟိုတင်။စီကြစီ။ဟောဒီနော်။ကောလေဂျင်ရောအကုန်လုံးတဘောအဲဒါကတော့တမီးကိုယ်တိုင်လည်းတောက်တဲ့ဟာတွေကိုပြောပြတာပေါ့နော်ညီမကိုယ်တိုင်လည်းတောက်လို့တကယ်လည်းကောင်းလို့ပြောပြ review လေးပေးတာပရိသတ်တွေကိုချောင်းချင်းမရကြတဘူးနဲ့တိတာတာတဲ့အနေတောက်ဖို့ပါပဲအတဘူးနဲ့တိတာပေါ့တိတာပေါ့ဒါပေမဲ့ပေါင်ကဘဏ္ဍဘဏ္ဍပေါင်ရှိလဲပေါ့နော်အဲ့ဒါကိုယ့်ရဲ့ပေါင်ချင်းကိုမှလည်းမူတည်ရဲ့ကိုယ်အစားလည်းလျှော့ပြီးစားအဲဒီဟာတဘူးနဲ့နေတိတိတတာတိတိတတာကိုစီကြဒါဘူးသေးလေးတကယ်လို့ဘူးသေးလေးစမ်းသောက်ဖြစ်နေဆိုလေရဘူးသေးဘူးကြီးထုတ်ပြရတယ်တိတာတိတာဟိုအတော်လည်းတကယ်ချင်းတယောက်ဆိုရှင်အဲတော်လူစိုက်တယ်သူ့ဟောတော့ဘိုက်ကခေါက်ထွက်နေပါတော့အဲ့အန်ဒီကသူဆိုရချင်းဒီကွန်မွန်နဲ့ပဲတောက်တာလေဘာမှလေ့ကျင့်ခဏတော့မလုပ်တော်တော်ရတိတာအဲ့ဒါကျွန်တော်ဘူးပြောမှာတကယ်တိတာကွန်မွန်ကတော့အောင်လေးလည်းတောက်တယ်နော်အောင်လေးပိန်နေသူတော်တော့အောင်လေးလည်းတောက်တယ်ဒီမှာလာလာတောင်းနေဒီလိုက်ပြင်းလေသူတောင်းမယ်စိတ်နဲ့တပေးရအောင်သူตู่แล้วตอกတယ်ယောက်ျားလေးကမှตู่လဲ तू อ่ะအစားစားရဲ့သူဆိုတော့ तू ဘာဘာဖြစ်လို့နေတောက်တာလဲလို့ပြောနေရပိတ်ပုတ်ဘူးတယ် तू อ่ะအစားအရန်စားတော့ဘိုက်တော့နည်းနည်းထွက်တယ်အစီနည်းနည်းရှိတယ်လို့ခံလာတော့ तू တောက်တယ်ဒီဟာအရန်ကောင်းလို့တယ် तू ကြိုက်လို့တယ်အဓိက तू อ่ะအစီတွေကိုဖြော်ချပြောပေါ့နော်ဟိုခန္ဓာကိုယ်မှာပုံနေတဲ့အစီပုံတွေပေါ့ဟုတ်တယ်နောက်ကိုနေလာတော့တဲ့ခါကျရှင်တစ်ခါလဲပေါ့ပေါ့ချစ်တယ်ဘူးပဲတကယ်ကိုမန်ကြောင့်ပါ sorry ပါချစ်တယ်ထွထွေးတလားစာတော့ဘာလို့လဲ side effect ရှိတာလဲ side အဖေအစီကြစီလို့ပြောတာဒါနှစ်ဘူးလုံးကတော့ side effect မရှိဘူးဒါတော့တိကျတယ်တလားစာအတွက်ဆိုရင်ဒီဘူးစိတ်ကြီးရတော့ဒါဒီဒါ4000 ဝယ်အဲ့တလားစာဒါဒီကောင်ကဒီဥစ္စာဒီဘူးကြီးရတာ14ရက်စာ4000 collagen ဒါအစီကြစီဒီ collagen ဆိုလို့ရှိရင်လည်းတစ်နေ့တစ်ထုပ်ပေါ့နော်တစ်နေ့တစ်ထုပ်ပုံမှန်တော့အပေါ်မှာတော့ပို့ပြီးတော့လေတိတာအရင်ကတိတာဒီတတော်ပို့ရွှေကြရတထုံးကိုတရက်တော့နောက်ကနှစ်ရက်ချမ်းနေမှာနောက်ဆုံးတော့ဟိုအဲ့ဆိုရင်တကယ်တမ်းတိတာစီမဟာပါလေမတိတာဘူးဖြစ်ပေါ်မှာဆိုလို့ဟိုချိုးကြဆိုးရင်ပြီးတော့ပေါ့နော်ဒီဥစ္စာဆေးကိုနေ့စဉ်ရက်ချမ်းပုံမှန်တောက်ရွှေရှင်စိုက်ဖက်များဖြစ်မှာဆိုပြီးတော့နည်းနည်းတကြီးပိုင်းဒီလေဆိုးရတာရှိရတာကျွန်တော်သိကြပါအဲ့ဒီတော့ဘာမှကိုဆိုးရင်ကြမလို့ဘူးတနည်းပုံမှန်တထုံးကိုပုံမှန်ပုံမှန်လာတောက်သွားအရင်တိတာလေနောက်တိုက်ရွယ်ကြီးတဲ့သူလည်းစက်ချက်လက်ချာတောက်လို့ရတယ်။ဒါ21နှစ်မဟုတ်20လေးကတောက်လို့ရပြီညီမ။ကိုလေဂျင်ကအသက်21နှစ်ဆိုတောက်လို့ရတာညီမအသက်20လေးကတောက်လို့ရပြီ။အခု21ဆိုတောက်လို့ရပြီညီမ။အခုလေးကစတဲ့ပေါ့။ညီမဆိုတိရနောက်ကြတယ်။ညီမဒီနှစ်ဘုရားပွဲလေးတောက်ထားတယ်ပေါ့။ကနဘိုးတော့ပေါ်တိုင်းရောအားလုံးပြီးသွားတယ်။တောက်ခိုင်းတာတော့ပို့လေဒါအားလုံးပြည့်စုံပါလေ။ဒါဆိုရင်ဝဲမတောက်ဘူး။ဒါဆိုရင်အသားရစား။အရေးကြောင်တယ်ဟာမအိုတော့ဘူးတော့ပြီးသွားတယ်ဖြစ်ပါတယ်။ဝိတ်လည်းမတက်ဘူး။ဝိတ်လည်းမတက်တော့ဘူး။အခုတော့ဒါဝိတ်တက်ဘူး။ဒါဒီဝိတ်တက်ခံနေဆိုလို့ရှိရင်လည်းစောကြီးတဲ့ကကိုယ်ခန္ဓာကိုယ်ကဝိတ်တက်လာပြီဆိုရင်တိတာကိုယ်ကိုယ်လည်းတိရပေါ့နော်။ကိုယ်ကိုယ်တိုင်လည်းတိရအတွက်ဒါလေးကိုကြိုပြီးတော့အဲ့လိုပုံမှန်လေးတောက်ထားလိုက်ဒါလေးနဲ့ထိန်းထားလိုက်။အသားရေကကြတော့ဟိုတက်ရကြီးလာချင်းအရေးကြောင်နေတင်မှာဆိုရင်လည်းသူဒီအတွက်ဆိုရင်တော့ဒါလေးပါပွဲပြီးတောက်ထားလိုက်။ဘာမှမဟုတ်ဘူး။ဝိတ်လေးထိန်းကျင်တယ်ဆိုလို့ရှိရင်လည်းရတယ်။ဒါလေးကိုတောက်လို့ရတယ်။ไฟฟ้าเลยใช่ป่ะเค้าได้อย่างบางเนี่ยสักการะให้กูสิล่ะสักการะให้กูสิล่ะย้ายมั้ยย้ายท่าอะไรเดี๋ยวสิสิเลยป่ะเนาะวิดีโอเลยแล้วถั่วต่อถั่วต่อถั่วถั่วไปว่าไปชิดเดชิดเดแล้วไอ้เสียบไปบางละอีๆถั่วเสียบพาเลยไม่ดีเจซุติมาเลยอากาอากาอามานี่กาวล่ะนี่กาวมาเลยဒီစီလေးမှာမယ်ဆိုရင်ညီမကိုပင်ထောက်ထားရဲ့ page လေးမှာမှာလို့ရပါတယ်။ဘယ်မျိုးပဲဖြစ်ဖြစ်ပို့ပေးပါမယ်။သူချစ်ခင်တဲ့တူလေတဲ့ရဲနာဘူးတနာဘူးညီမရဲ့
နေပြီးတော့ပဲဆိုင်ဒီမှာရတယ်နေပြီးတော့စေးဆိုင်နေမှာရတယ်စီတီမတ်မှာရတယ်ရွှေအိုးစေးဆိုင်မှာရတယ်ဟာလိုက်ပလတ်မှာလည်းအွန်လိုင်းမှာမျိုးဝယ်နေမထုတ်တော့ပါမှာလားတဲ့ဟုတ်တော့ဘာဒီဟာကျတော့ဈေးအထုတ်ဓာတ်မုံဒီဟာကျတော့ collagen အတွက်ဓာတ်ကျတော့အစီကျဖို့အတွက်အစီပိုတွေဖယ်ရှားဖို့အတွက်ဆိုတော့ဒီနှမျိုးလုံးကမတော့လဲအနေနဲ့မရှိဘာမှဖြစ်ကိုအစီကျခြင်းနဲ့ဆိုလို့ရှင်လဲဒီဟာလေးကိုတောက်ဒီဟာ collagen ကကျတော့အသားရည်အတွက်ပြီးတော့စပင်တွေကျွတ်တာတက်တာဖို့အတွက်လက်သေးတွေအတွက်ကျွန်တော်ကဝက်ချန်တွေထွက်နေတော့တောက်လို့ရတာတောက်လို့ရမောဝက်ချန်တွေအောင်တက်တာအောင်မယ်တောက်လို့ရတယ်ဝါချန်ထွက်လို့ရှိရင်အာရေလည်းမြတ်တော့ဟုတ်တယ်ဒီကောလဂျင်ကရေပြန်ပြီးများများတောက်ရအောင်နော်ဒီမှာရေတောက်နေရေများများတောက်ပေါ့ရေတောက်ရအောင်ကောလဂျင်တောက်ပြီဆိုရေများများတောက်ပေးရအဲ့ဒါမှပို့ပြီးတော့လဲဟိုကောလဂျင်ထားပို့ပြီးတော့တိတာရအောင်ရအောင်ပါပါတဲ့ရတာကောင်းတာပေါ့စပြေးရရှားတာစပြေးရတာတောက်ပြမယ်ပေးဖို့တောက်ပြမယ်ဒီတောက်ပြီးမတောက်ပြမယ်တောက်ပြမယ်တောက်ပြမယ်ဒီမတောက်ပါကျွန်တော်တောက်ပြမယ်ဟာအရသာစပီးရတာအတီးထိုင်းမှာဟောထိုင်းမှာရောတဲ့ပို့လာပို့ပါလေထိုင်းပို့ပါလေထိုင်းအင်းရှားနောက်ကြတော့ဂျပန်ကမ္ဘောဒီးယားကမ္ဘောဒီးယားစင်ကာပူစင်ကာပူမလေးရှားတဲ့ဘယ်လိုဝယ်ရမလဲတဲ့မလေးရှားကကိုယ်စားလဲရှိရဲ့ဟိုအောက်မှာလေဟိုကပင်ထောက်တာရဲ့ page လေးမှာလဲမှာလို့ရတယ်အကုန်ပို့ပေးရဲ့ဘယ်နိုင်ငံမှာပဲနေနေအကုန်ပို့မယ်ဟုတ်ရပါတယ်မြေကြီးနားမှာတကယ်လို့မြေကြီးနားမှာဝယ်ဖို့ခက်ခဲဖြစ်ရင်လည်းဒီကုံမောင်းဟောမှာပိတ်ပြီးလမ်းမှာလို့ရတယ်ညီမတို့ခုဖြော်တော့ပြမယ်နော်ဒီနေ့ကတော့ညီမတို့အမှန်ကတော့တောက်ပြီးသွားပြီညီမလေးအထုတ်ကလေးကချစ်စရာအရောင်လေးကိုကြိုက်တဖန်းအောင်ညီမနပလီမာရောဝယ်လို့ရလားဟုတ်ရပါတယ်ငါပလီမာဟိုဝယ်ရခတ်တယ်ဆိုလို့ရှိရင်တော့လေဒီပို့ပေးရဒီ page လေးမှာလာဟိုကလမ်းမှာမရဘူး page မှာမှာလာအဲ့ဒါ post ပြီးတော့စင်ပြေပေါ့ပို့ပြီးစင်ပြေဆိုတော့ဝယ်ရခတ်တဲ့သူတွေတော့ပေါ့ page လေးမှာဝင်ပြီးတော့မှာလိုက်ရှင်အနေအားပို့ပြီးပါဘူးတဘူးဘလောက်လဲတဲ့အကိုအောင်စေအကိုတော့မသိဘူးသေးလေးရာကောလဂျင်ဘူးသေးက9ထုပ်ပါတယ်အဲ့ဒါက19,500ဘူးကြီးက14ရက်စာပေါ့14ထုပ်ပါတယ်အဲ့ဒါက4,500ကောလဂျင်ဘူးသေးကကုန်ပြီလို့မပါတယ်မအောင်မရသေးဘူးတဲ့ဟလာအဲ့ဆိုတောက်တဲ့သူကြီးအဖေရဲ့သူအရန်များလို့ဖြစ်မယ်အဲ့ဆိုအញ្ញံဆုံးရအောင်လို့ပြီးမယ်လုပ်ပြီးမယ်ဆိုပေါ်ပန်ရှင်ကြနော်ဟုတ်တယ်ဘူးသေးတဲ့ဘူးကြီးပဲညီမတစ်ခါရဲဝယ်လိုက်ပါလားဘူးကြီးကပုတ်တန်တယ်တီလေးနဲ့ဘူးကောင်းပြေးတဲ့တသားကိုတဲ့ခေါ်ပေးလိုက်ကြသူကြည့်တော့တသားရေတသားရေကဲဟုတ်ပြီတသားကောင်းထူတာကြောဟဲ့အမလေးရှင်မမပေါ်ရယ်ဒါလည်းဒီဟဲ့ကောလဂျင်မောဒီကောလဂျင်ကဟာကောလဂျင်ရမှာပျော်ဝင်တာအများမြန်လေကောလဂျင်ရအကုန်ပို့တယ်ဖန်အန်လည်းပို့ပေးပါတယ်ညီမတနိုင်ငံတော့ပို့ပေးပါတယ်နေနိုင်ငံမှာနေနေပို့မယ်မရောက်တော့တော့အနံလေးကလည်းမွေးနေအောင်တောက်ချက်စရာလေးပြက်စပြည့်အနံလေးပေါ့နော်စပြည့်ဒီကောင်းချိုးရချိုးရချိုးရကောင်းလဲကောင်းတယ်။အော်ချိုးရဆိုတော့မှသူကစီးရိုသမားလေးလုံးဝတောက်လို့ရတယ်။ 0% ရှူကာ 0% နော်။ရှူကာ 0% လုံးဝလည်းမဝပါဘူး။လုံးဝမဝဘူး။တောက်လို့လည်းရတာရှိ။ side fat မရှိဘူးညီမ။ side fat လုံးဝမရှိဘူး။ရှိလို့လေအဲ့မဟုတ်ပါဘူး။အကိုလောင်းတည်နော်။ဟုတ်တယ်အမားနဲ့ကိုယ်လေမျိုးမင်း side fat ရှိလားတဲ့ကွ။ဟုတ် side fat လုံးဝမရှိပါဘူး။အဲ့ဒါကြောင့်ယုံကြည်စိတ်ချသွားတောက်လို့ရပါလေ။
ဒီကောင်ကတော့ဆိုင်အစင်းတောက်ပြီဆိုလို့ရှိရင်အဲ့လိုဆိုင်ဖက်ရှိမှာတော့အရင်ကြောက်တတ်တယ်သူပေါ့နော်အဲ့ကြောင့်ဒီမှာကိုယ်တိုင်လည်းတကယ်တောက်ကြည့်ပြီးတကယ်ကောင်းတယ်ဆိုမှဟိုပြိတ္တတီကိုပြောပြတာပေါ့နော်ဆွီတီကိုပြရတယ်ဆွီတီကအိမ်မှာတတားရင်ဆွီတီကအိမ်မှာခရမ်းကဘာအတွက်ကောင်းတာလဲခရမ်းလေးကဟိုဟာညီမလေးရေဟိုကောလိပ်ချင်းမှာအာသားရီအတွက်မင်းလေးဆိုသားရီအတွက်ပေါ့ကောလိပ်ချင်းဆိုတော့အသားရေစပင်းလက်သေးပြီးတော့မျက်နှာလေးမှာအမဲဇက်လေးဖြစ်တာလေးတတားလေးနောက်ရေချောင်းထင်တာလေးတွေပြီးတော့ဒီမှာမျက်နှာလေးအမဆိုဒီမှာခလိုးနေဟင်းအသားရေတင်းတာပေါ့နော်တအသားရေတင်းတင်းလေးနဲ့တော့ကြည်မယ်ဟိုအသက်ရွယ်နေနေရအောင်ရှင်ဒီနေရာလေးစမိုင်းလိုင်းလို့နောက်ဒီနေရာလေးရေလို့ရှင်ဒီနေရာလေးအဲရေချောင်းနေအသက်20ကနေပြီးတော့ဆောက်တောက်အောင်မှာကောလိပ်ချင်းကနေနော်အယိုးစစ်တေး join နေနော်တက်20လောက်တည်းကအဲ့လိုမျိုးလေးပုံမှန်တောက်သွားရင်ကောင်းတာပေါ့နော်ဒီအသက်ရွယ်ကြီးလာတဲ့ခါကျတော့ကျိုးတင်ကောက်ွယ်မိသားဖြစ်တာပေါ့ဒါအယိုးစစ်အတွက်လည်းကောင်းတယ်နောက်သမင်းမတန်တဲ့ပြည်အတွက်လည်းအများကြီးဆင်ပြေရဲ့ဒီနေ့ဘုံမေ့ပြီးတော့ဒီမနက်ကတောက်လိုက်ပြီးညာကျပြိတ္တတွေကိုတောက်ပြပဲဆိုပြီးတော့ဝမ်းမေ့ပြီးတောက်ထားလိုက်တယ်ဒါပေမဲ့အခုညထပ်တောက်လည်းဘာမှမပါဘူးပို့ပြီးတော့အဆပ်ပို့ပြီးတော့ဟိုဟာကြောက်တာကြောက်ပါဘူး Made in Thailand မှာ FDA ရပြီးသားပါမြန်မာရောထိုင်းမှာရော FDA ရပြီးသားပြီးတော့ဂျပန်နံပါတ်1 college နဲ့ထုတ်ထားတလာဗီယာနဲ့ဂျပန်တလာဗီယာအဲ့ထုတ်ထားတဲ့အတွက်ဒါနဲ့ဂျပန်မှာနံပါတ်1ရတာပေါ့နော်ငါးနဲ့လုတ်ထားတော့ငါးနဲ့လုတ်ထားတော့ညင်ရည်ပါတယ်မဟုတ်ဘူးတချို့ college တွေရှိရဲ့အဲ့လိုညင်ကြိုက်ဟာရည်ပါတယ်ဆိုတချို့ကြောင့်မကြိုက်ကြဘူးလေဒါကြောင့်ဟွန်းဝဲလေးစပြက်ဟွန်းဝဲလေးနဲ့ဟိုစပြက်ဖြော်ရည်ရတာလိုမျိုးတပုံစံနဲ့ထားအဲ့တိုင်းပဲမင်္ဂလာမဆောင်ရသေးပါဘူးစိတ်ဆက်ပြီးပါပြီအော်ဒီအချိန်ညာပေးချင်တာဒီဆမ်းပြီးတော့တောက်ကြည့်စေချင်တယ်ပေါ့နော်ဒီလိုမျိုးပေါ့နော်ဒီကော်လိပ်ချင်ဟိုတောက်ချင်တဲ့သူတွေအတော့ပေါ့နော်ဒီဘူးသေးလေးပေါ့တောက်ကြည့်ရှင်တိတာအရောင်တိတာနောက်ပိုင်း6တဲ့သူတွေအတွက်လည်းတော်တော်ကြီးတိတာဘာလို့ဘာလို့လဲဝါလာပါတယ်ကျွန်တော်ยาวกว่ายาวเนี่ยคะแนนเสียต้องกินเสียเปียอืมทีชิ้นเปียวมาอะยังหมวยเสียอ๋อโหลงงี้อีมาตัวช้อเลยเนาะอืมอืมเป็นจีซูอ่ะมาอ๋อผมก็มีรู้สึกว่าถ้าจริงวีมั้ยผมก็ไม่ค่อยกลัวช้อเลยอืมเจ๊ดูอ่ะเต็มไปแล้วมาโพลีเพจมาแล้วเนี่ยโอเคตะทุบเปล่าเลยแหละตะทุบเปล่าดีปูอเตยอ่ะงาลูกป่ะดีอเตยสองงาลูกป่ะเลยป่ะเนาะงาลูกป่ะได้ห่าก็ตอง900ตอง900ถ้าจะรอ14ลูกป่ะเลยถ้า4,800ตัวเนี่ยชาร์จโทรตาเลยอืมตะยักโกตะทุบตะยักตะทุบปู่มันป่ะบาไซมามาไม่ใช่อูตะยักตะทุบปู่มันตองอ่ะปู่พี่ก็เลยตีตาဟာတရားထုတ်ပုံမှန်နဲ့တောက်တင်တယ်ပေါ့နော်ဒီစရာဒီဘူးသေးငါရက်စာတောက်နေပဲရိုင်းလို့ပြတာဟာဒီထဲမှာဟိုတောက်ထားတဲ့သူတွေလည်းဘုနာဝင်ပြီးတော့ကိုမန်နေပြေးပါလေဒီသပင်ကျွတ်တဲ့သူတွေသပင်ကျွတ်တာရိုင်းလို့ပြေးတတားကြီးကိုကောင်းလာတယ်ပေါ့နော်ဒါပေမဲ့ကျွတ်တော့ပေါ့အဲ့လိုမျိုးလေးလည်းကိုမန်လေးမှတွေ့ရတယ်ဟိုင်ပါကြီးတယ်ပေါ်ပါဆန်းသားတို့မမရဲ့မှာတိရမရတော့ဘူးလေအဲ့တော့ကြီးကိုကိုကြီးမှာကိုကြီးတော့မှာခြင်းလေဒါပေမဲ့အရသာမတော့ဘူးတော့ပဲမချက်မှာဆုံးလို့လေအော်ဒီမှာအရသာကတော့အကုန်လုံးကြိုက်မဲ့အရသာလေးလုပ်ထားအဲ့တော့တော်ပါလေစပြစ်သီးအရသာလေးတော့အရသာအမခံတယ်စပြစ်သီးအရသာစပြစ်ဖြော်ရင်အရသာစပြစ်ဖြော်ရင်အရသာချွတ်ချင်းချွတ်ချင်းအရသာလေးအဲ့လိုမျိုးလေးဆိုကောင်းတယ်ဒီမှာအရသာတော့မကြိုက်မှာမစိုးရင်ပဲဒီလိုညှိနှံ့နေဒီလိုစိမ့်နှံ့နေဘာတခုမှမရှိဘူးကျေးဇူးပါဘုံမစီကြစီကြောင်းလေးပြောပြပါအောင်တော့ပြောပါပြောပြပါအောင်တော့ဆိုဟိုဘာလေးအတီချင်တယ်ညီမပြောကြမယ်အစီကြစီကတော့လုံးဝ side effect မရှိဘူးတဘာဝဟိုတဘာဝအာ
တဘာဝ organic 5မျိုးနဲ့လှုပ်ထားပါဘောเนาะဒီမှာဘူးသေးဘူးကြီးဆိုပြောတော့2မျိုးရှိတယ်အစီကြာစီနဲ့ပတ်သက်ပြီးတော့ဘာလေးသိကျင်တယ်ညီမကိုမေးလို့ရတယ်မင်းတို့ချစ်တယ်အပေါ်ရဲ့ဟုတ်ချစ်သူပါว่าเนี่ยแหละว่าเนี่ยมาดาเปลี่ยนดาโหมเปลี่ยนดาชื่อดาเนี่ยโหป่ะป่ะที่สุดเนี่ยเนี่ยโหป่ะป่ะปู่กาดลิกาดลิกาก็ไปออกมาโหดลิกาดลิกาไปออกมาตะบูบะหลอกเลยสอเบยอ่ะ2บูลงชิ้นเปลี่ยนเลยป่ะเบยอ่ะเออเฮ้ยอสีจะสีบูจีกา4ตา4ตาเว้ยดาจ้ะเนาะကောလိဂျီကကြာတော့ဘူဂျီ4500ဒီဟာလေးကကြာတော့ဘူလေးဒါကကြာတော့900ဆောင်းပေါ့နော်ဒီလိုက်မှာဝယ်မယ်ဆိုရင်တစ်ခါစီးနဲ့ဟိုဟာ special price special discount ပြီအဲ့ဖြိုရဝေးကြတာပါအိုးဒီဖြိုရဝေးကြတာမဟုတ်ဘူးရောပေါ့ပြီဝေးကြတာအစိမ့်လေးဝေးကြတဲ့ဟာကဒါစေးအဲဒီအစိမ့်လေးအဘောင်ဝါအထောက်အကူစီးပေါ့နော်ဒီဟာကျတော့ဖြစ်ကြကောလဂျင်ကအသားရည်အတွက်အကောင်းနေဟာကျွန်တော်တို့စပင်းနေကျွတ်တာရည်တက်တာမယ်လက်သေးရည်လက်သေးအာနဲ့အောင်လက်သေးပြော့တာရည်ဒါရည်တက်တာမယ်အော်အေးတင်ရသမီးရဲ့အသက်50ကျော်တောက်လို့ရပါတယ်စီချရတာရတာပေါ့ရတယ်ရတယ်နီးစိတ်ချလက်ချတောက်လို့ရပါတယ်တောက်50ကျော် side effect မရှိဘူးစီချိုသမိုင်းနဲ့တောက်လို့ရတယ်ဟုတ်တယ်အသက်အိုးစားပေါ့နော်50ကျော်ဒီဆိုရရှင်ဒီလေ့ကျင့်ခန်းလုပ်ဖို့ဆိုတာလည်းတိတ်မဖြစ်နိုင်တော့ဘူးလေအဲ့ဒီအတွက်ယုံကြည်နေစိတ်ချလက်ချတောက်လို့ရတယ်ကျွန်တော်အိမ်သားမှာကျွန်တော်ဟိုအနေတိရအနေတယောက်ဆိုရှင်သူလဲ50နီးပါးလောက်တော့ရှိပြီပေါ့နော်ဟိုသူဆိုရှင်ဘိုက်ခေါက်ဒီဘိုက်ထွက်ဒီကွန်မွန်တောက်တာတဲ့ဒါကျွန်တော် live လေးတွေလွှင့်နေဆိုတော့တွေ့လို့ကျွန်တော်မသိဘူးသူပြောမှသိတာအရန်ကောင်းနေတဲ့ဒီဥစ္စာဘိုက်ပထမတော်တော်နည်းနည်းရွှဲနေပေါ့ဘိုက်ခေါက်လေးလည်းထွက်နေအဲ့တော့ဒါလို့ပုံမှန်တောက်တာတဲ့ကောက်ကောင်းကြီးရဲ့ဒါလေးအဲ့ကွန်မွန်တော်တော်ကောင်းနေတဲ့ဘာကြောင့်တိုက်ရွယ်ရှိဟိုရနေဆိုတော့ဒီလူငယ်လူဂျင်းနေပါလေမသွားနိုင်ဘူးလေအဲ့တော့ဒါလို့တင်းတော်ပုံမှန်တော့တာဒါမနဲ့ဆိုဝင်နေသွားလာရွှေချင်ခန္ဓာကိုယ်လည်းပေါ်ပါလန်းဆန်းနေနောက်ကျတော့အစီဘိုက်ခောက်တည်တယ်ဒီကတည်းကကြာပါဆိုကျွန်တော်ကပြောတယ်အဲ့တော့သိချာလက်ချာတောက်လို့ရတယ်ခင်ဗျာကွန်မွန်က review ကောင်းပါပဲ review တော့ review လည်းတော်တော်များများ page မှာဝင်ကြည့်ကြလို့ရှင်လား page မှာ review တော်တော်များများလည်းရှိရပေါ့နော်စီချာစရာတောက်တယ်ဘာလဲကောင်းတယ်တော့တဲ့ကောင်းတာမဟုတ်ဟုတ်တယ်အခုတို့ပြောပြရကျေးဇူးတင်ပါတယ်တကယ်ကောင်းလို့ဘူးကြီးကဘယ်နဲ့ဆောင်လဲမမအဲ့အစီချာတူပါစီချာစီအစီချာစီကတလားအစီချာစီကတလားတနည်းနဲ့နှလုံးတနည်းနှလုံးတလား15ရက်ဆောင်ရက်တနည်းနှလုံးတောက်မယ်ဆိုရင်တော့15ရက်ဆောင်တနည်းတလုံးဆိုရင်တော့တလားဆောင်တော့နှလုံးကြီးတောက်လို့ရတယ်တရက်ကိုလေကောလာဂျင်ကတော့14ရက်စာ14တော့ပါတယ်ကောလာဂျင်ကလုံးဝကောလာဂျင်ကလည်းဒီမှာဘူးအသေးနဲ့တော်တော်ကိုတည်တာပဲဟိုစမ်းပြီးတော့တောက်ချင်တဲ့လူတွေအတွက်ဒီအသေးလေးကိုစမ်းပြီးတော့တောက်ချင်တာနှစ်ခုလုံးတော့14ရက်တောင်မဟုတ်5ရက်ထဲနဲ့ဟိုတော်တော်ကြီးတည်တာဒီ5ရက်ထဲနဲ့တည်တာတော့ကြိုက်သွားရရဲ့နောက်ပိုင်းဘူးကြီးတွေမှလည်းဒါကကျွန်တော်အကြံဉာဏ်ပေးတာရှုပ်လို့ကြတော့ကိုယ်ဒီမတောက်ဘူးတဲ့ဆေးကိုစမ်းပြီးတော့တောက်ကြည့်ချင်ကြတယ်အဲ့ဒီအတွက်ဒီဘူးသေးလေးကိုတောက်ကြည့်လိုက်ပါငါဘူးစီငါဘူးအလကားစီရပေးဆို page မှာလေအဲ့တော့ညီမပင်ထောက်တာ page လေးမှာတော့ပြောလို့ရပါတယ်ဒါတော့ page မှာဝင်ရှော့ပါလားညီမလည်းပါချင်လို့ရှော့ပါဘောရှော့ပါရှော့ရှော့ပါဘောငါဘူးဝယ်ရမယ်တိုင်းမဲ့ရန်တန်နဲ့ live မှာပါလေနှမျိုးလုံးတွဲတောက်လို့ရတာတဲ့ရတယ်ဟုတ်နှမျိုးလုံးတောက်လို့ရတယ်တွဲတောက်တယ်ဆိုတာဒါကတော့ဟိုကောလဂျင်ရောမနှပိုင်းလေးတောက်လိုက်ပေါ့ဒါကြောင့်အစီကြားရဟာဆိုအစီကြားရဟာညာဘက်လေးနှလုံးတောက်လိုက်အဲအဲ့လိုပေါ့နေဆိုင်ရှိရပေါ့ဆိုင်နေဟုတ်လားဒီနေဆိုင်ရှိတာဘုနာတွေ့လိုက်တယ်နေဆိုင်ဘွဲရှိလားတဲ့ဟုတ်ရှိပါရဲ့ကုသလေးအများကြီးရှိရဲ့နေမှာဆိုလို့ရှိရင်လည်းဟိုသူစီတီမတ်တို့ပါတော့လည်းရှိဆေးဆိုင်တိုင်းနေမှာလည်းတော်တော်များရှိရဲ့ကုန်ပေါ့ဆေးဆိုင်တော်တော်များတော်တော်များရှိရဲ့အောင်ဆုံးဝေရခတ်တယ်ဆိုရရှင်ဒီကုန်ပြီမှာပါလို့ရဒီ page မှာမှလို့ရဟုတ်အခုတခါလုံးဝေချင်လည်းကြာကျွန်တော် live မှာခါပါပူပါညဆိုတော့သဘောကျတယ်
ကျေးဇူးများပါ။ဟုတ်ပါပါ။ကျေးဇူးများတော်ပါ။ဟောအခုမှတက်မုံမုံ။မမင်းမီရောမုံမုံပူလာ။မမင်းမီပူတူနော်မင်း။ဟုတ်တယ်မင်းမီ။ဟုတ်လား။မအချက်ဆရာကြီးကကောင်းပါဆရာ။ချစ်မောက်ဘူပါတဲ့။ချစ်မောက်တော်ဦးနဲ့ပြန်မမင်းချစ်နေတယ်။ကဲတွေ့ကြမယ်။ကျေးဇူးတင်ပါတယ်ညီမကြီး။ว่าล่ะเนี่ยมาปูโจไล่มาปูไปอ่ะอํานาจสงสารบาเว้ชี้จ๋าเสียอ่ะบลูเลยชี้จ๋าเสียบลูเลยชี้จ๋าเสียบลูเลยสู้เนาะโหอสิရှိတဲ့သူတွေပေါ့เนาะအစီဘိုက်ဖောက်တွေပါအဲ့လိုမျိုးနည်းနည်းဝါနေတဲ့သူတွေအစီရှိတဲ့သူတွေတော့ကတော်လာပူစင်ပြီးတော့ဝေးကြခြင်းတဲ့သူတွေပေါ့ဒီအလုံးတစ်ဖက်နဲ့မအားတဲ့သူတွေဟိုလေးချင်းငန်းကိုအချိန်ပေးမလုပ်နိုင်တဲ့သူတွေအတွက်အများကြီးပူစင်ပြီးရယ်သူကစိုက်ဖက်လည်းမရှိတဲ့အတွက်ဟိုတောက်လာပူပြော့ယုံကြည်စိတ်ချစွာတောက်သုံးလို့ရတယ်ခင်ဗျဒါတော့ကျွန်တော်အမှတ်ခံတယ်ဒါအစီကြစီပေါ့နော်ယောက်ျားလေးဖြစ်မိန်းကလေးပဲဖြစ်ဖြစ်အသက်အရွယ်တောက်လို့ရတယ်ဟုတ်ကဲ့ပါမှတ်ထားပါမယ်ဟိုကညီမတို့ကိုလည်းလေအခုပင်ထောက်ထားတဲ့ page လေးမှာလေနာမည်ရယ်လိပ်စာရယ်ဖုန်းနံပါတ်ရယ်ပို့ပြီးနော်ဝေရှောင်းအိုက်တော့တဲ့ဟုတ်ကဲ့ပါရှော့ပါမယ်ဆက်ချောက်ကိုလည်းကိုလည်းကျန်တဲ့ထုံးနေတာလေကိုလည်းကျန်ဘူးသေးနဲ့နေတိတာဘူးသေးနဲ့နေတိတာဘူးသေးငါတို့နဲ့နေတိတာတိတာအဲ့တော့ဟိုတကယ်လို့ဘူးသေးလေးစမ်းတော့ချင်တယ်ဆိုရင်ဒီဘူးသေးလေးကိုအရင်တောက်ကြည့်လိုက်ညီမညီမဒီငါးထုတ်ပြရနေတော်တော်လေးကိုကွက်ဖို့အဲ့လိုမှန်ထဲမှာကြည့်လိုက်ဂလိုးနေရအသားလေးကြီးကြီးလေးလေးနေတယ်တော့မလို့ဖြစ်တာအသားကြီးလေးစုံနေတယ်တိတာရငါးထုတ်နေတယ်ဟုတ်ကောင်းဟုတ်ကအစီချစရာတကယ်ကောင်းတယ်တကယ်ကြားတယ်ဟုတ်တယ်တကယ်ကောင်းပါရဲ့ဟုတ်တောင်းမှမတောင်းလို့ပါဘူးဟုတ်ဖြစ်ကောင်းကောင်းမတော်ဘူးမတော်ဘူးလားအဲ့ဆီဆိုနည်းနည်းဝါတယ်လေဟောမတော်လားတော့ကိုရကြတော့ပုံမှန်မတော့ဖြစ်တာပါဘာပုံမှန်မတော့ဖြစ်တာပုံမှန်မတော့ဖြစ်တာနောက်ကျနည်းနည်းပေါ့နော်ကိုအစားတောက်တည်ပါတော့များတော့ဒီအချင်းကြီးပြည့်လာဒီဥစ္စာချင်းချင်းဝေးချင်ချင်းကြဘာလို့လဲဆိုတော့အသက်ရွယ်ကငယ်သေးတဲ့အတွက်နောက်ကျကြာလိကြချင်းတွေပါဆော့ချွေမြန်ဒါချတာမြန်တဘူဒီအစီကြစီဟာဘူးကြီးက4000ခွဲဒီဘူးသေးဆိုလို့ရှိရင်ဘူးသေးကလည်း4900ဘူးသေးက1900ဒီကွန်မွန်ကောလဂျင်လေးကဘူးသေးက1900ဘူးကြီးက4500ဒီလိုလေးဂျမ်းလာလာလေနေရောင်စလုံးကျေးဇူးတင်ပါတယ်ရွှေရီထွန်းမန္တလေးကိုမင်းလေးလာမှလဲပြောတယ်မန္တလေးကိုတပတ်ခါလာမယ်မဟိုနေ့ကပဲဟိုနေ့ကပဲပြန်ရောက်တပတ်ခါပြန်လာခဲ့ပါမယ်မန္တလေးကခဏခဏရောက်ဘူးခဏရောက်ဘူးလားခဏခဏရောက်ဖြစ်တယ်ကွာမခင်စင်တောက်ချင်တယ်ဆိုဆိုချိုးကမဖြစ်ဘူးမန္တလေးဆိုချိုးမဖြစ်တာတော့ဒါတော့အာမခံတယ်တကယ်လို့ဟိုကိုတို့ပြောတာဟိုဒီတက်ပုံပြီးတော့တည်ကျင်တယ်ဆိုလို့ရှိရင်လည်းဒီကွန်မွန်ဒီ page မှာတော်ပြီးတော့လေဒီလိုလေးလာလို့ရတယ်တချို့ဟိုတောက်ထားတဲ့သူတွေရဲ့ဘူးရဲ့ညာရှိတယ်။ဒီပြောပို့ခါမလာဘူးလေ။အဲ့တော့ page မှာပို့ခါ page မှာမီးပြီနော်ညီမအခုဟိုပင်ထောက်ထားတယ်လေ page လေးမှာ common page လေးမှာအဲ့မှာမီးပြီပါ။ချင်းလေးပို့ရလွမ်းနေတာတဲ့ရှင်မအူလေး။ဘယ်ကိုကောင်းပြီနာမည်ခေါ်ပေးပါတဲ့ပို့ပေးလိုက်။အာသူစာတဲ့သူစာသူစာအဲ့သူစာဟုတ်ဘူးလားလဲပါတဲ့ဘူးလားဘူးလဲဘူးလားမတူဘူးနာစဲစပယ်မိတ်ကအလားပြူပြီးဟောငါလည်းဆုံးဟောဟောဟုတ်ကဲ့ပါဟုတ်ကဲ့မတွေ့ဒီမှာမတွေ့ဘူးဆုပ်ဖို့ကောင်းလဲဆုံးပဲလေကျေးဇူးတင်ပါတယ်အခုကလည်းမရောက်တာကြာပြီလာချင်တယ်မြကြီးနားလည်းပို့တယ်နေမျိုးမျိုးနဲ့အထုပ်လားဟုတ်ပါတယ်ကောလဂျင်ကအထုပ်ပါအထုပ်ကလေးဒါတော့ဖြော်ရည်လိုမျိုးပဲနော်စပြည့်အရသာကောလဂျင်ကအနေမရှိဘူးဒီဆေးကလုံးဝ side effect မရှိလို့ဟိုဟာညီမပြိတ္တတီဦးပေါ့နော်ဟိုဟာပြောပြပေးရ review ပေးရကိုကိုတိုင်းလည်းတောက်တဲ့အတွက်ကြောင့်မလို့ပြိတ္တတီကိုလုံးဝအနေမရှိရဆေးကိုပဲ review ပေးပါတယ်ဟုတ်ပါတယ်အဲ့ဒါဟိုကိုရီကိုတိုင်းလည်းဒီလို side effect ဖြစ်မှကြောက်တယ်စိုးရိမ်နေတယ်သူတွေပဲ
အဲ့အတွက်ကိုအပိကြပြိတ္တတွေဘယ်လိုပဲဖြစ်ပါဘယ်လိုပဲဖြစ်ပါတော့အဲ့လိုမျိုး side effect ဖြစ်မဲ့ဆေးမျိုးတော့ကျွန်တော်တို့မမြင်ဟုတ်ညီမတို့ကိုယ်တိုင်တောက်ပြီးွားမှာပြိတ္တတွေကိုပေးရပါတော့အထုတ်ရေကွာလားဖားကွာလဲရှင်ဟုတ်အထုတ်ရေကွာတယ်ဘူးသေးကဘူးသေးကကျတော့ငါတို့ဘူးကြီးကကျတော့14လောက်ပါတယ်တက္ကသိုလ်တော့တောင်းချင်တာရဲ့ပတ်စံအောင်လို့ဟာလက်ဆောင်ပေးမယ်ဘူးသေးကတောင်းအပမန်လက်ဆောင်ပေးမယ်ကွာမသိဘူးမှန်တယ်ချက်ချင်းချင်းပဲအမလည်းသူပဲတိူပြန်ရှာပကိုမန်ညာအရန်တက်တာပေါ်တက်သွားလားဟုတ်ပါဟုတ်တယ်ပေါ်ထွက်သွားပြီမြန်နေဟုတ်မှာကောင်းကောင်းငယ်ငယ်ကလေးကချက်လာရင်ဒီနောက်တို့ရင်းကြီးတယ်ကျေးဇူးတင်ပါတယ်ကောင်းနေကောင်းကောင်းကောလေ့ကျန်တာတော့တိုက်ပြထိတဲ့ပြောတယ်ဟုတ်ကဲ့ဟုတ်ကဲ့ယောက်ျားလေးဆိုတော့ကောလဂျင်နေစကင်ကေးတောက်အောင်မပြင်းနဲ့လीအဲ့တော့ဟုတ်တယ်တောက်မှုပြောအောင်လားဝဲတော့ကြပါရဲ့အစီအမဘလို့ကြာလဲသိရအောင်လေကျွန်တော်ကြိုက်တယ်ကောင်းကောင်းဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်တယ်တကယ်အစီကြရဲ့ကောင်းကောင်းလည်းတော့တောက်တဲ့သူတိတာဘူးရပါအထုတ်လေးမှာဘူးသေးမှာမနဲ့ထုတ်ပါလေဘူးသေးကငါတို့ပါပါတယ်ဘူးကြီးကကျ14တို့ပါတယ်အားချရဲ့အတူနေပြတ်တော့နေဟုတ်မပြတ်ပါဘူးရှင်ဟုတ်မှားခြင်းလေဟုတ်မှားခြင်းလေဆိုလို့ရှိရင်ကွန်မွန်page လေးမှာမှာလို့ရပါတယ်ပြီးတော့စီးဆိုင်တိုင်းမှာလည်းဝင်လို့ရပါတယ်ညီမအခုဒီ Facebook ဟို page livea life ya a comment ni ma pin thaut thar ko la a a ni nei la ai ai ma taw ma li ya no ya di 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 dio ha li phie be la ko ha ne kuna ba comment ni tat da mya oh ne ne pin ya do sikin na ka sin ni de wait le da de ai taw chin ni da de taw chin ni da a taw chin ni da taw chin ni da da be oh mwen okay oh ai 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 sa li bu ma tat da ဘူးကြီးက14တော့ပါပါတယ်အဟုတ်14 14ရက်ပေါ့เนาะနေ့တိုင်းတော့တောက်ပါမယ်ကောလဂျီကတော့နေ့တိုင်းတောက်တာကတော့ပို့ပြီးတော့ဟိုပို့တိတာပေါ့เนาะ14ရက်စာဘူးသေး5ရက်5တော့5ရက်စာနေတယ်ဘူးသေးမှာလည်းတော်တော်တိတာတယ်ဒီမှာနေ့ရက်စီရတဲ့အားကြီးပါတယ်ချစ်တဲ့မင်းသမီးရေဟုတ်ကျေးဇူးများကြီးဒီမှာဟုတ်ကဲ့ကောင်းတယ်ဆက်လက်တောက်နေတယ်ဟုတ်ကဲ့ပါအခုလို့ပြန်ပြောပြပေးတယ်ကျေးဇူးများကြီးဒီမှာတယ်တောက်တဲ့စီးလေးဘုဆိုတကယ်တမ်းကျရင်မိတ်လေးတွေပို့ပြီးတော့တောက်တင်တာပေါ့နော်အဲ့သူတို့ကျပို့ပြီးလှပါပို့ကြိုက်ကြရဆိုတော့ဒီတက်20လောက်ထဲကတောက်ထားမယ်ဆိုရင်ဒီပုံမင်းအင်းရောင်ဘူးလည်းကာဝယ်ပေးနိုင်တယ်ဒီအကြောင်းနေဆိုလို့ရှိရင်လည်းအေးတတကြီးရောဖြစ်တယ်စင်ကာပူပေးပါရဲ့စင်ကာပူမှာကိုယ်စားလှယ်ရှိပါလေစင်ကာပူရယ်မလေးရှားရယ်ဂျပန်ကမ္ဘောဒီးယားထိုင်းဟိုတူစတော်တော်များများကိုယ်စားလှယ်ရှိရယ်ကိုယ်စားလှယ်ရှိရယ်သူစားကိုကောင်းနေတယ်လည်းခေါ်ပေးပါရယ်အားပေးပါရယ်ယေရှုတင်ပါရယ်သူစားမင်္ဂလာပါယေရှုတင်ပါရယ်အားပေးရတော့ကျုံးမကြီးကအချက်လေးပူရေးတယ်ဓမ္မနီယာတဲ့ဟုတ်ကဲ့ပါဓမ္မနီယာတော့ပုံနေမင်းများတင်ပါမယ်မင်း question တွေပဲဖြစ်တော့နေပြောတော့ skin ကလည်းပြည့်စုံနေတယ်ဝိတ်ကလည်းတက်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တာပါလေတော့ဝဲတဲ့စပင်းတော့တောင်းလာတယ်တောက်ချင်တယ်ကောလာဂျီဟာစပင်းပထမဆုံးတိကျစပင်းကျွတ်တဲ့သူတွေအတွက်ကိုအရန်ကိုပြတာတယ်စပင်းဟိုဘောနော်ကျွတ်လို့ဆိုချင်စပင်းတို့လမ်းနဲ့ကန်လိုက်တာမျိုးထွေးလိုက်ပါလိမ့်သူရှိအဲ့ဒီတော့အရန်ပြတာစပင်းမကျွတ်တော့ဘောနော်နောက်စပင်းမတန်တဲ့သူတွေအတွက်စပင်းတန်အောင်ပေါ့နောက်သားရည်တွေကြည်လာမယ်နောက်ရေးချောင်းထင်းတဲ့သူတွေအတွက်ရေးချောင်းကိုရောလာမယ်နောက်ကျတော့ရိုးစစ်တွေအတွက်အရန်ကောင်းတယ်ဒါတက်ရွယ်ကြီးတဲ့သူတွေလည်းကောင်းတဲ့အတွက်တက်ရွယ်ကြီးပိုင်းတွေလည်းတောက်လို့ရတယ်ယောက်ျားလေးပြင်းမိန်းကလေးပဲဖြစ်ဖြစ်တက်50ကျော်တောက်လို့ရတယ်ကွာဒီကတော့တက်ရွယ်ကြီးတော်ရိုးရှင်အဲရိုးစစ်တွေပေါ့နော်ဒါလူကြီးပိုင်းတွေမှာဖြစ်တာများတော့ဒီဒူးတို့ခါတို့အဲလိုမျိုးတွေဖြစ်တာများတဲ့အတွက်ဒီဥစ္စာကြီးကိုတင်းထုတ်ပုံမှန်တောက်ပြီးကောင်းတယ်ခင်ဗျ
ဒီလိုရတယ်ပြောပြပြီချစ်တယ်နေအောင်လုံးတဲ့ကျေးဇူးတင်ပါတယ်ချစ်တယ်နေအောင်အဲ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 အ
ใช่เอาเลยอ่ะตั้งแต่เราได้จ้าตอกดอกปูกองเนาะตั้งแต่เราได้ตั้งแต่เราได้กว่าเลยจ้าตอกไว้อ่ะอีกสองนะสัตว์ตรงสุตอกไว้อ่ะพี่อ๋อนี่กูจะตอกไหมเนี่ยเจซูว่าอ่ะสวยไลฟ์ลีว่าไปไล่ตอกมั้ยเนาะเนาะเนาะเปลี่ยนส่งมั้ยบ่มาจ้ามาจ้าทีนี้เนี่ยแหละตะบุกนี่ติไปบ่แหละเปลี่ยนเปลี่ยนส่งมั้ยเนาะจะดีกุมมองนี่เนี่ยดูเลยเปียวๆไปอยู่ ตอกพี่แล้วเบลอโจเจซุลีอย่างเลยสุดาครับหอบอ่ะสุดไปเลยทําไมอ่าแนวเนาะจิตเด้สิตาเนี่ยล่ะแนวเนาะหอบเจซุยาอีกทําไมใช่ครับไม่ได้อยากจะไปแหละหอบเด้ปုံเนี่ยล่ะกูก็ไม่ตอกล่ะแหละอกูตอกนี่สุดแล้วตอกหมดแล้วมันได้ตอกจ้วงอ่ะบ่เนาะถ้าแม้แหละ ยอมจ้าลิอ่ะสกินแคร์ก็บ่รู้มะเล้งขึ้นในตัวนี้สุดเลยทีโหลสะเปียตี้อะยาตาเลยแหละผิดแต่คาแล้วดูดูโหไอ้ตอกตะโหลเว้ยบ่เนาะถ้าตะนี่ตะนี่ตะทุ่งนี่ตอกยอมเว้ยซอครับป่ะยังสุราถ้ากูจ้ํามาอีกด้วยละก้าวมาตะแกนั้นน่ะตอกขึ้นเนี่ยตัวหาดีโหที่อ้ายหล่าโหตะคู่เลยบ่หอบกูเลยไอ้ด้วยโหต้ายอยู่จี้ลายผิดแต่ดิยูเซ นาจินไก่แก่ตาดิแล้วชุลุยซูจีนค้านาบ่เนาะยอกจ้าลิซูจีนค้านาหลายอ่ะเอ้อหลุมดูดูคาเอ้อตัวกูเนี่ยโจตอกทามั้ยซั่นเนาะอายีก้าวเนี่ยดาจ้ํามาอีกตัวละก้าวเนี่ยเสียสอที่มาจุกเลยเอ้ยเสียกูก้าวเลยอะว่าบงว้ายอยู่ในใจเว้ยกูก็เลยขึ้นมาพูดช้อเลยโอเคจุมาเอ้ยอาจารย์จะพูดบ่ล่ะเลยถ้าพูดบ่ล่ะเลยซอบูเตกา 90ရောက်ပူတန်းနေပေါ့เนาะคุณน่ะเดี๋ยวก็เตียตะชุบตอกมาเลยเฮ้ยเตียตะชุบเตียตะชุบปုံมันตอกป่ะเตียตะชุบปုံมันตอกดาปูပြီးတော့ตีได้ตีตายเตียตะชุบปูပြီးတော့แล้วตอกขึ้นเลยป่ะเนาะตานาวีเนี่ยตะชุบช้อยเหรอล่ะนี่มาได้โหอ่ะบ้านเย็นน่ะกูเนี่ยอ่ะนี่มาไม่ห่มกูนำเมเซนเซนน่ะป่ะเนาะมาช้อเนี่ยนี่มาอี้นี่ป่ะอ่ะอ่ะอันใดพี่ โอเคบ่าตอกขึ้นมาโอเคอ่ะสุไลฟ์ไปต่อมั้ยเนาะ 1.2 อ้าวตะตาอ้าวตะตากันนายอะคือโหลจีเบ้ละจิซุนยาอีกติมาเลย